မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမဦးဆုံးဖျားသခင်ရဲ့ကြည်လောက်ကိုချီးမွမ်းပါလေမိတိပေရတိအစာပြုခြင်းဆိုတဲ့ကောင်းစဉ်နဲ့တန်ရင်လာအခန်းကြီး5အငယ်30ကနေ31ကိုဆင်ခြင်သွားခြင်းပါလေထိုညနေပင်ခလဒဲရှင်ပြင်ပလိရှာစာမင်းဒီအသက်ဆုံး၍မိဒီအမျိုးဒါရီမင်းဒီအသက်62နှစ်တွင်နိုင်ငံတော်ကိုသိမ်းယူတော်မူ၏ဘဗလုန်ရှင်ပြင်ပလိရှာစာမင်းကြီးကိုဖျားသခင်ကလက်ဖျားမှာစာရေးထားတဲ့ပလိရှာစာမင်းကြီးရဲ့အပေါ်မှာစီရင်တဲ့စာကိုတန်ရင်လာကအနက်ဖွင့်ပြပေါ်ပြတဲ့နေ့ညမှာပဲမေဒီပေရတိစစ်တပ်ကဘာဗီလုန်မြို့ကိုသိမ်းပိုက်ခံရပြီးတဲ့နောက်ပီလရှာစာမင်းဟာချက်ချင်းပဲတည်ဆုံခဲ့ရပါတယ်မေဒီအမျိုးဒါရီမင်းရဲ့စစ်တီတွေဟာဘာဗီလုန်မြို့ကိုဖျက်ပြီးတော့မှစီးဆင်းနေတဲ့မြစ်ကိုလမ်းကြောင်းလွဲပြီးတော့မှခြောက်သွေ့သွားတဲ့မြစ်ရဲ့ကျမ်းပြင်ပေါ်မှာလမ်းလျှောက်ဝင်လာခြင်းအပြင်မြို့အထက်ကိုဝင်ရောက်သိမ်းပိုက်နိုင်ခြင်းဖြစ်တယ်လို့လဲဆိုကြပါလေဒါကြောင့်ဒီဖြစ်ပျက်မှုမှာနေဗုကာနေဇာမင်းကြီးကိုဘုရားသခင်ကအိမ်မက်ပေးထားခဲ့တဲ့ရင်ပတ်နဲ့လက်နှစ်ဖက်မှာငွေဆိုတဲ့အိမ်မက်အနက်ပြည့်စုံရာဖြစ်ပါတယ်ဘာဗီလုန်အင်ပါယာဟာယုဒိရဲ့ပျက်စီးပြီးတော့မီဒိုပါရှားအင်ပါယာအစပြုရာလည်းဖြစ်ပါတယ်ပရောဖက်ယေရမိကယေရမိအခန်းကြီး25အငယ်7မှာထာဝရဘုရားမိန့်တော်မူသည်ကအနှစ်80ဆီတော်အခါဘာဗလုန်ရှင်ပြင်နှင့်သူ၏နိုင်ငံတည်ဟုသောခလဒဲတိုင်းနိုင်ငံ၏အပြစ်ကြောင့်ငါသည်သူတို့ကိုတံပိတ်၍ထိုနိုင်ငံကိုအစဉ်အမြဲလူစိတ်ညံရအယက်ဖြစ်စေမယ်လို့ဆိုထားခဲ့တယ်။အဲ့ဒီလိုဆိုထားခဲ့တဲ့အတိုင်းလည်းပဲပီလရှာဇာမင်းနဲ့ဘာဗလုန်ကခလဒဲလူမျိုးတွေရဲ့အပြစ်ကြောင့်ဘာဗလုန်အင်ပါယာဟာယုဒိရဲ့အဆုံးတတ်သွားရပါတယ်။ဒါကြောင့်ဘုရားသခင်ဖော်ပြထားတဲ့အတိုင်းဘာဗလုန်အင်ပါယာဟာBC 606ခုနှစ်ကနေပရမ539ခုနှစ်တိုင်အနှစ်80တက်တန်းလောက်သာရှိခဲ့ပါတယ်။ဘုရားသခင်ရဲ့နှုတ်ကပတ်တော်မှာဖော်ပြထားတဲ့သတင်းစကားတွေဟာအချိန်နဲ့တပြေးညီဖြစ်တယ်ဆိုတာကိုလည်းကျွန်တော်တို့နားလည်ဆင်ခြင်နိုင်ပါတယ်။မေတီလူမျိုးဒါရီမင်းဟာဘဗလုန်ရှင်ဘီယံပေလရှာစာတည်ဆုံပြီးတဲ့နောက်နိုင်ငံတော်ကိုရရှိခဲ့တယ်။ဘဗလုန်နဲ့ပရတိသမိုင်းမတ်တန်တွေထဲမှာဘဗလုန်ပြည်ကိုမီတိပရတိစစ်တပ်ကတိုက်ခိုက်ဖို့ရောက်လာတဲ့အချိန်မှာပြည်သူပြည်သားတွေကခုခံတိုက်ခိုက်ခြင်းမရှိဘဲနဲ့မြို့တကားတွေကိုဖွင့်ပေးခဲ့တဲ့အကြောင်းကိုလည်းမှတ်တမ်းတင်ထားပါတယ်။ဒါကြောင့်ဒီတိုက်ပွဲမှာပီလရှာစာမင်းတယောက်တည်းပဲအသက်ခံရတာဖြစ်နိုင်ပါတယ်။နောက်မီတိပရတိတပ်တွေကဝင်ရောက်လာပြီးတော့ပီလရှာစာကအာနာအားဖြင့်နိုင်ထက်စီးနေနှိပ်စက်အုပ်ချုပ်မှုအောက်ကနေပြီးတော့မှဒါရီမင်းကကဲ့တင်ခဲ့တဲ့ဘရင်အနေနဲ့ပြည်သူတွေကတောင်းတောင်းဖြတ်ဖြတ်ကြိုဆိုခဲ့ကြခြင်းဖြစ်တယ်။ဒီအကြောင်းအရာတွေကိုကျွန်တော်တို့ယုံကြည်သူတွေကြည်ချင်းအားဖြင့်ဘုရားသခင်ရဲ့နှုတ်ကပတ်တော်တမန်တော်မှာကြိုတင်ဖော်ပြထားချက်တွေ၊ prophet ပြုချက်တွေဟာမပြည့်စုံမဲ့မနေဘူးဆိုတာကိုကျွန်တော်တို့နားလည်နိုင်ပါတယ်။ယေဇကျေလအခန်းကြီး7အငယ်25ကနေ28မှာလည်းပဲဘုရားသခင်ကထာဝရဘုရားဖြစ်တဲ့အကြောင်းဘုရားသခင်ကပြောမယ်ဆိုရင်ပြောတဲ့အတိုင်းဖြစ်လာမှာဖြစ်တယ်ပြည့်စုံလာမှာဖြစ်တယ်ပြည့်စုံခြင်းလည်းမရွေးရဘူးလို့ဆိုထားတယ်အချင်းပုံကန်တတ်တဲ့အမျိုးသင်တို့လက်ထက်မှာငါပြောမယ်ပြောတဲ့အတိုင်းပြည့်စုံစီမင်းလို့လည်းဆိုထားပါလေဆိုတော့ကျွန်တော်ယုံကြည်သူတွေနှုတ်ကပတ်တော်ကိုအလေးထားပြီးမှအသက်ရှင်ကြဖို့လိုတယ်ဂရုတော်တွေကိုစောင့်ပြီးမှနာခံပြီးမှအသက်ရှင်ကြဖို့လိုပါလေမတရားတဲ့သူတွေနောင်တမရတတ်တဲ့သူတွေဟာအချိန်တန်တဲ့အခါမှာဘုရားသခင်ရဲ့စီရင်ခြင်းဟာအချိန်မဆိုင်ပဲနဲ့ချက်ချင်းတက်ရောက်လာမယ်ဆိုတာကိုလည်းနားလည်ဆင်ခြင်နိုင်ပါတယ်။ဂျာနာဆင်ခြင်ခဲ့သူအားလုံးပေါ်မှာဘုရားသခင်ကအသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်။